ဒီလိုမျိုးအောက်ထုပ်လေးကိုထိုးပြပေးပါမယ်4ပလိုင်းချီရဲ့အက3မီလီမီတာရုံသုံးထားပါတယ်တကယ်လို့ကိုက3.5မီလီမီတာတို့2.5မီလီမီတာတို့နဲ့ထိုးခြင်းလည်းအဆင်ပြေပါတယ်ပထမဆုံးဂွင်းရှင်လုပ်ဖို့လက်နှချောင်းပေါ်မှာချီလေးကိုအခုပြထားသလိုလေးရှင်းလိုက်ပါပြီးရင်လက်ကိုမှောက်ထားမယ်အက်ကိုမှောက်ရက်ကလေးလာပြီးတော့အရှိမရှိနေတဲ့ခြေကိုဆွဲပါပြီးရင်အက်ကိုအပေါ်မောလိုက်မယ်လက်နှချောင်းကိုထုတ်မယ်ဒီနားလေးမှာလက်ကလေးနဲ့ထိန်းထားလက်နှချောင်းကိုထုတ်လိုက်ဒါဆိုရင်ဂွင်းရှင်ရပါပြီပရမဆုံးဖွင့်ပြီးနှစ်ချက်ကျစ်ပါမယ်တင်းနှစ်ဖွင့်ပြီးနှစ်ချက်ကျစ်ပြီးရင်ဒီဂွင်းရှင်ထဲမှာတိုင်ရှည်ဆက်လက်တိုင်ထိုးပါမယ်တိုင်ရှည်ဆိုတဲ့အတွက်ကြောင့်မို့လို့အက်မှာခြေကိုတရင်ရစ်လိုက်တရင်ရစ်ပြီးရင်ဂွင်းရှင်ထဲမှာအက်ကိုထည့်မယ်ပြီးရင်ခြေကိုလှမ်းဆွဲအက်ပေါ်မှာခြေသုံးမိရပြီဆိုရင်နှစ်ပင်ချင်းခွဲထုတ်မယ်ရှေ့နှစ်ပင်ကိုတစ်ခါထုတ်နောက်နှစ်ပင်တစ်ခါထုတ်တိုင်ရှည်တစ်တိုင်ပြီးပါပြီအဲ့လိုမျိုးတိုင်ရှည်အားလုံးပေါင်း12တိုင်ထိုးမှာပါတရစ်ပြန်ရှည်ဂွင်းထဲမှာအက်ထဲခြေဆွဲရှေ့နှစ်ပင်ကိုတစ်ခါထုတ်နောက်နှစ်ပင်ကိုတစ်ခါထုတ်12တိုင်ပြောင်းထိုးသွားပါမယ်3 410 11 12 13 14 15 16 တိုင်ရှည်12တိုင်ပြည့်ရင်ဒီခွင်းရှင်ရဒီကျိုးလေးကိုဆွဲလိုက်ပါဆွဲပြီးရင်ပရမအူဆုံးထိုးခဲ့တဲ့တိုင်ရှည်ရဲ့ဖွမီးပေါက်ထဲမှာရှက်ကော်နဲ့ဆက်ပါမယ်ပရမအူဆုံးထိုးခဲ့တဲ့တိုင်ရှည်ရဒီတိုင်မှာသူ့ရဲ့အပေါ်ကရှိနေတဲ့ဖွမီးပေါက်လေးထဲမှာအက်ထဲပြီးရင်ခြေဆွဲရှေ့ရခြေလေးကိုအနောက်ကိုဆွဲထုတ်ပြီးရင်နောက်တစ်တန်းထိုးဖို့ဖွမီးနှစ်ချက်ကျစ်ပါဖွမီးနှစ်ချက်ကျစ်ပြီးရင်အဲ့ဒီပေါက်ထဲမှာတစ်ပေါက်ထဲကိုတိုင်ရှည်နှစ်တိုင်ထိုးပါမယ်တရင်ရှည်အိုက်ထဲမှာပဲအပြန်ထဲခြေဆွဲတိုင်ရှည်တိုင်ထိုးလိုက်ပြီးတရစ်ပြန်ရှည်အဲ့အပေါက်ထဲမှာပဲအပြန်ထဲတိုင်ရှည်ထိုးနောက်တစ်ပေါက်ထဲမှာလည်းနှစ်တိုင်ထိုးပါမယ်တတိုင်းတရစ်ပြန်ရှည်အဲ့ဒီအပေါက်ထဲမှာပဲနောက်တစ်တိုင်ထပ်ထိုးဒါဆိုရင်တပေါက်တပေါက်မှာတိုင်ရှည်နှစ်တိုင်စီထိုးသွားမယ်တပတ်လုံးပြည့်သွားပြီဆိုရင်တိုင်ရှည်24တိုင်ရပါမယ်တပေါက်ကိုနှစ်ချက်လုံးလိုက်ထိုးသွားပေးပါ24တိုင်ပြည့်သွားပါပြီပြီးရင်ပရမအုံဆုံးထိုးခဲ့တဲ့တိုင်ရှည်ရဲ့ဖွမီးပေါက်ထဲမှာရှက်ကော်နဲ့သွားဆက်ပါမယ်ဟောဒီတိုင်ရှည်ရဲ့ဖွမီးပေါက်ထဲမှာအက်ထဲခြေဆွဲရှေ့ခြေကိုနောက်ကိုဆွဲထုတ်ပြီးပြီဆိုရင်နောက်တစ်တန်းဆက်ထိုးပါမယ်နောက်တစ်တန်းထိုးဖို့အတွက်ဖွမီးနှစ်ချက်ကျစ်ပါဖွမီးနှစ်ချက်ကျစ်ပြီးရင်အိုက်ထဲမှာပဲတိုင်ရှည်နှစ်တိုင်ထိုးပါမယ်တရင်ရစ်တတိုင်နှစ်တိုင်
နှစ်တိုင်ပြီးရင်နောက်တစ်ပေါက်ထဲမှာကြတော့တတိုင်နဲ့ထိုးမယ်တရေရေတတိုင်နောက်တစ်ပေါက်ထဲမှာနှစ်တိုင်ထိုးမယ်တတိုင်အဲ့ထဲမှာပဲနောက်တစ်တိုင်ထိုးမယ်နှစ်တိုင်နောက်တစ်ပေါက်ထဲကျတတိုင်ထိုးပါမယ်အဲ့လိုမျိုးတလဲစီသွားပါမယ်နှစ်တိုင်တတိုင်နှစ်တိုင်တတိုင်နှစ်တိုင်တတိုင်တစ်ပတ်လုံးပြည့်အောင်ထိုးသွားရင်တိုင်ရှင်အားလုံးပေါင်း36တိုင်ရပါလိမ့်မယ်36တိုင်ပြည့်သွားပြီဆိုရင်ပရမအူဆုံးအပေါက်ထဲမှာရှက်ကုန်နဲ့ဆက်လိုက်ပါနောက်တစ်တန်းထိုးဖို့ဖုံးမီနှစ်ချက်ကျင့်မယ်အဲ့အပေါက်ထဲမှာပဲတိုင်ရှင်နှစ်တိုင်ထိုးမယ်တတိုင်နောက်တစ်တိုင်ထပ်ထိုးမယ်နှစ်တိုင်နောက်တစ်ပေါက်ထဲမှာကျတော့တတိုင်နဲ့ထိုးပါမယ်တတိုင်နောက်တစ်ပေါက်ထဲမှာလည်းတတိုင်နဲ့ထိုးပါမယ်နှစ်တစ်တစ်လို့သွားမှာပါဒီမှာနှစ်တိုင်တတိုင်တတိုင်အဲ့လိုလေးထိုးသွားပါမယ်တတိုင်အဲ့ထဲမှာပဲနောက်တတိုင်နှစ်တိုင်ပြီးပြီးနောက်တစ်ပေါက်မှာကျတော့တတိုင်နောက်တစ်ပေါက်ထဲမှာလည်းတတိုင်တတိုင်လုံးအဲ့လိုထိုးသွားပါမယ်နှစ်တိုင်တတိုင်တတိုင်နှစ်တိုင်တတိုင်တတိုင်နှစ်တစ်တစ်နှစ်တစ်တစ်တစ်ပတ်လုံးပြည့်အောင်ထိုးသွားလို့ရှိရင်တိုင်ရှင်အားလုံးပေါင်း48တိုင်ရမှာပါ48တိုင်ပြည့်သွားပါပြီပရမအူဆုံးထိုးခဲ့တဲ့တိုင်ရှင်ရဲ့အပေါက်ထဲမှာရှက်ကော်ဆက်မယ်နောက်တစ်တန်းထိုးဖို့ဖုံးမီနှစ်ချက်ပြန်ကြည့်ကြည့်ပြီးရင်အဲ့ဒီပေါက်ထဲမှာပဲတိုင်ရှင်နှစ်တိုင်ထိုးမယ်တတိုင်နှစ်တိုင်နောက်တစ်ပေါက်ထဲမှာတတိုင်နဲ့ထိုးပါမယ်တတိုင်နောက်တစ်ပေါက်ထဲမှာလည်းတတိုင်နဲ့ထိုးပါမယ်နောက်တစ်ပေါက်ထဲမှာလည်းတတိုင်နဲ့ထိုးပါမယ်အဲ့လိုမျိုးလေးထိုးသွားမယ်ပရမအူဆုံးကနှစ်တိုင်ပြီးတော့1 1 1နောက်တစ်ခုကိုလည်းနှစ်တိုင်တတိုင်တတိုင်တတိုင်လို့ဆက်ထိုးပါမယ်တတိုင်နှစ်တိုင်တစ်ပေါက်ထဲမှာနှစ်တိုင်ပြီးပြီးနောက်တစ်ပေါက်ထဲမှာတတိုင်နောက်တစ်ပေါက်ထဲမှာတတိုင်နောက်တစ်ပေါက်ထဲမှာတတိုင်တစ်ပတ်လုံးအဲ့တိုင်းဆက်ထိုးသွားပါမယ်နှစ်တိုင်တတိုင်တတိုင်တတိုင်နှစ်တိုင်ပြီးရင်တတိုင်သုံးကလာမယ်တတတနှစ်တတတတပတ်လုံးပြည့်အောင်ဆက်ထိုးသွားပြီဆိုရင်အားလုံးပေါင်းတိုင်ရှည်60ရပါမယ်တိုင်ရှည်60ပြည့်သွားပါပြီပြီးရင်ပရမအူဆုံးပေါက်ထဲမှာရှက်ကော်လှမ်းဆက်မယ်နောက်တစ်တန်းဆက်ထိုးဖို့ဖုံးမီနှစ်ချက်ကျစ်ပါအဲ့ဒီအပေါက်ထဲမှာပဲတိုင်ရှည်နှစ်တိုင်ထပ်ထိုးပါမယ်ပြီးရင်တစ်ပေါက်တစ်ချက်နဲ့၄တိုင်ထိုးပါမယ်တစ်နောက်တစ်ပေါက်ထဲမှာတတိုင်ထပ်ထိုးမယ်နှစ်နောက်တစ်ပေါက်ထဲမှာတတိုင်ထပ်ထိုးမယ်သုံးနောက်တစ်ပေါက်ထဲမှာတတိုင်ထပ်ထိုးမယ်လေးအဲ့လိုမျိုးဆက်ထိုးမှာပါ1 1 1 1 1နောက်တစ်ပေါက်ထဲမှာနှစ်တိုင်ထိုးမယ်1 2နောက်တစ်ပေါက်ထဲမှာတတိုင်ထိုးမယ်1နောက်တစ်ပေါက်ထဲမှာတတိုင်ထိုးမယ်2နောက်တစ်ပေါက်ထဲမှာတတိုင်ထိုး3လေတပတ်လုံးအဲ့လိုတွေလှည့်သွားပါမယ်ဒီမှာတပောက်ထဲမှာနှစ်တိုင်ပြီးရင်
တပောက်ကိုတစ်ချက်နဲ့လေးတိုင်ထိုးမယ်တိုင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 ်ပြီးရင်နှင်းတေတေတေနှင်းတေတေတေနှစ်တိုင်တစ်ခါထိုးတပောက်တစ်ချက်နဲ့လေးတိုင်ထိုးပြီးရင်နောက်တစ်ခါနှစ်တိုင်ထိုးအဲ့လိုမျိုးလှည့်သွားပြီးတော့တန်းလုံးပြီလို့ရှင်အလုံးပေါင်းတိုင်ရှည်82တိုင်ရပါမယ်82တိုင်ပြည့်ပြီဆိုရင်အပြားလေးကိုတိုင်ကြည့်လိုက်မယ်73စင်တီမီတာလောက်ရှိပါတယ်အဲ့တော့ကိုဒီအုတ်ထုပ်ကိုစောင်းမဲ့ကလေးရဲ့ခေါင်းနဲ့တိုင်ကြည့်လိုက်ပါအဝိုင်းကအနေတော်ဖြစ်ပြီဆိုရင်ရက်လို့ရပါပြီရက်ပြီးတော့နောက်တန်းကိုဆက်ထိုးမှာပါသာတဖြည်းဖြည်းနဲ့ပွာလာတာပွာလာတာကိုရက်မှာပါတကယ်လို့မဟုတ်ဘူးစောင်းမဲ့ကလေးရဲ့ခေါင်းကဒီထက်ပိုကြီးနေသေးတယ်ဆိုရင်နောက်တန်းတန်းဆက်ပွားပါမယ်နောက်တန်းတန်းဆက်ပွားလေးကိုပြပေးမယ်ပထမအဦးဆုံးထိုးခဲ့တဲ့တိုင်ရှည်ထဲမှာရှက်ကုန်နဲ့ဆက်လိုက်ပြီးရင်ဖုံမီနှစ်ချက်ကြည့်အဲ့ဒီအပေါက်ထဲမှာပဲတိုင်ရှည်နှစ်တိုင်ထိုးမယ်ပြီးရင်နောက်ပေါက်ဒီမှာတပောက်တစ်ချက်နဲ့တိုင်ရှည်9တိုင်ဆက်ထိုးပါမယ်။တတိုင်း2တိုင်း3တိုင်း4တိုင်း5တိုင်းအဲ့လိုမျိုးဆက်ထိုးမှာပါ။ဒီပေါက်မှာ2တိုင်းတပောက်တစ်ချက်နဲ့9တိုင်းအဲ့လိုမျိုးသွားပါမယ်။1တပောက်ထဲမှာ2တိုင်ပြီးပြီတပောက်တစ်ချက်နဲ့9တိုင်ထိုးမယ်1 2 3 4 5တပတ်လုံးအဲ့လိုပြအောင်ထိုးမှာပါ2တိုင်ပြီးတော့1 ပြီးရင်2တိုင်1 5ကပြန်လာတပတ်လုံးပြည့်ရင်84တိုင်ရပါလိမ့်မယ်အလုံးပေါင်း84တိုင်ပြည့်ပြီဆိုတော့ဒီအဝိုင်းလေးကိုတိုင်ကြည့်တော့14စင်တီမီတာလောက်ရှိသွားပါပြီဒီလောက်ဆိုရင်တော်ပါပြီတကယ်လို့ကိုကဒီလောက်မတော်သေးဘူးထပ်ပြီးဒီထက်ကြီးကျင်နေရင်ဆက်ပွားလို့ရပါတယ်2တိုင်ပြီးတော့တပောက်တစ်ချက်နဲ့6တိုင်ထိုးပြီးရင်2တိုင်တပောက်တစ်ချက်နဲ့6တိုင်အဲ့လိုမျိုးဆက်ပွားလိုက်ရင်အလုံးပေါင်း96တိုင်ရမှာပါအခုကတနည်းအရွယ်ကလေးတော်မူလို့ဒီမှာရက်လိုက်တာပါနောက်တန်းဆက်မတက်ခင်နောက်ဆုံးအပေါက်ထဲမှာတတိုင်ထပ်ထိုးပါမယ်တကယ်လို့ကိုကဒီတန်းမထိုးဘဲနဲ့ဒီရှေ့82တိုင်မှာရက်ခဲ့တယ်ဆိုရင်လည်းတတိုင်ထပ်ထိုးပါ83တိုင်ဖြစ်အောင်ထပ်ထိုးမယ်အခုက84တိုင်မူလို့နောက်တတိုင်ထပ်ထိုးမယ်85တိုင်ဖြစ်သွားပြီပထမအဦးဆုံးပေါက်ထဲမှာရှက်ကော်နဲ့လန့်ဆက်အခုပွားတာတွေရက်ပါတော့မယ်ရက်ပြီဆိုတော့ပထမအဦးဆုံးဖုံမီနှစ်ချက်ကြည့်တပောက်တစ်ချက်နဲ့တိုင်ရှည်အားလုံးပေါင်း85တိုင်ရအောင်တဒန်းလုံးပြည့်အောင်ထိုးမယ်တတိုင်2တိုင်3တိုင်တပောက်တစ်ချက်နဲ့85တိုင်ပြည့်အောင်ရည်ပြီးတော့ထိုးသွားပေးပါတကယ်လို့ကိုကဒီမှာတဒန်းမှာဒီတန်းမှာရက်ခဲ့တယ်ဆိုရင်အလုံးပေါင်း83တိုင်ပြည့်အောင်ထိုးရမယ်အခုက85တိုင်ပြည့်အောင်ထိုးသွားပေးပါ85တိုင်ပြည့်သွားပါပြီပြီးပြီဆိုရင်ရှက်ကော်နဲ့လှမ်းဆက်မယ်ဖုံမီနှစ်ချက်ကျင့်မယ်နောက်ဆွဲထိုးပါမယ်တရင်ရှည်နောက်ဆွဲဆိုတာအက်ကိုဒီလိုအနောက်ကနေထည့်မယ်ပြီးတော့နောက်ကိုပြန်ထုတ်ပြီးရင်ခြီလေးဆွဲနှစ်ပင်ရင်းထုတ်နောက်ဆွဲပြီးရင်ခြေဆွဲထုတ်ပါမယ်တရင်ရေခြေဆွဲဆိုတာအက်ကိုဟောဒီအုံတယ်လေးဒီခြေကနေထည့်ဒီခြေကိုပြန်ကွန်ထုတ်ပြီးတော့ခြေဆွဲနှစ်ပင်ရင်းထုတ်ပြီးရင်နောက်ဆွဲထိုးမယ်တရင်ရေအက်ကိုအနောက်ကနေလာမယ်အနောက်ကိုပြန်ထုတ်ပြီးရင်
ရှိဆွဲနှစ်ပင်ရင်ထော့နောက်ဆွဲပြီးရှေ့ဆွဲပြန်ထိုးမယ်တရေရေအထဲပုံကိုကြည့်ပါဒီရှေ့ကနေထည့်တယ်ဒီရှေ့ကိုပြန်ထုတ်တယ်ရှေ့ဆွဲနောက်ဆွဲတွေဟာဖွံ့မီးတွေထဲမှာဒီလိုမျိုးဖွံ့မီးတွေထဲမှာထည့်မထိုးပါဘူးနောက်ဆွဲဆိုရင်အက်ကိုအနောက်ကနေထည့်ဒီနောက်ကိုပြန်ထုတ်ရှေ့ဆွဲဆိုရင်အက်ကိုဒီရှေ့ကနေထည့်ဒီရှေ့ကိုပြန်ထုတ်ဒီလိုလေးထိုးတာပါတကယ်လို့ကိုကရှေ့ဆွဲနောက်ဆွဲမရလို့ရိုးရိုးတွေကြီးထိုးသွားခြင်းလည်းရပါတယ်ရိုးရိုးတိုင်ရှည်လေးကြီးပဲတဒန်းပြီးတဒန်းထိုးသွားပါအခုကဒါလေးကပုံဖော်တာပါရှေ့ဆွဲနောက်ဆွဲကိုကမထိုးတော့ဘူးဆိုရင်လည်းထိုးပြထားတဲ့သင်္ကန်းစာရှိပါတယ်ရှေ့ဆွဲနောက်ဆွဲသင်္ကန်းစာကိုဒီကွန်မန့်လေးမှာနေလေးပေးပေးထားပါမယ်ပြန်ထိုးပြမယ်တရင်ရှည်နောက်ဆွဲထိုးမယ်အက်ကိုအနောက်ကနေလာအနောက်ကိုပြန်ထိုးပြီးရင်ခြီဆွဲနှစ်ပင်ရင်ထုတ်ပြီးရင်ရှည်ဆွဲထိုးမယ်တရင်ရှည်အရှိရနေလာရှည်ပြန်ထိုးနှစ်ပင်ရင်ထုတ်ရှည်ဆွဲတလဲနောက်ဆွဲတလဲတဒန်းလုံးပြည့်အောင်ထိုးသွားပေးပါတဒန်းလုံးပြည့်သွားပြီဆိုရင်ပရမအူဆုံးထိုးခဲ့တဲ့နောက်ဆွဲရဲ့ဖူမီပေါက်ထဲမှာရှက်ကော်နဲ့လှမ်းဆက်ပါမယ်ပြီးရင်ဖူမီမျက်ချက်ကြည့်ဒီတစ်ခါကျတော့တဒန်းလုံးရိုးရိုးတိုင်ရှည်တွေပဲထိုးပါမယ်တရင်ရှည်အဲ့ဒီပေါက်ထဲမှာအပြန်ထဲတိုင်ရှည်ထိုးတရင်ရှည်နောက်တစ်ပေါက်ထဲမှာအပ်ထဲတိုင်ရှည်ထိုးအလုံးပေါင်းတိုင်ရှည်85တိုင်ရပါမယ်တစ်ပေါက်တစ်ချက်နဲ့တိုင်ရှည်ထိုးသွားပါဒီတစ်ခါကျတော့ဖူမီပေါက်ထဲမှာပဲထည့်ထိုးမှာပါရှည်ဆွဲနောက်ဆွဲထိုးမှာမဟုတ်ပါဘူးရိုးရိုးတိုင်ရှည်အလုံးပေါင်း85တိုင်ထိုးပါတဒန်းလုံးပြည့်သွားရင်ပရမအူဆုံးအပေါက်ထဲမှာရှက်ကော်လှမ်းဆက်ပါပြီးရင်ဖူမီနှစ်ချက်ပြန်ကြည့်ခုနကလိုပါပဲတစ်ပေါက်တစ်ချက်နဲ့တိုင်ရှည်85တိုင်ထိုးပါမယ်ရှည်ဆွဲနောက်ဆွဲမဟုတ်ပါဘူးရိုးရိုးထိုးမှာပါတစ်ပေါက်တစ်ချက်နဲ့တိုင်ရှည်85တိုင်ပြည့်အောင်ထိုးသွားပေးပါနောက်တဒန်းထိုးဖို့အတွက်ရှက်ကော်နဲ့လှမ်းဆက်ပါမယ်ပြီးရင်ဖူမီနှစ်ချက်ကြည့်နောက်ဆွဲတစ်လက်ရှည်ဆွဲတစ်လက်ထိုးပါမယ်တရင်ရှည်နောက်ဆွဲထိုးမယ်အက်ကိုအနောက်ကနေထည့်အနောက်ကိုပြန်ထုတ်ချီဆွဲပြီးရင်နှစ်ပင်ရင်ထုတ်နောက်ဆွဲပြီးရင်ရှည်ဆွဲလာမယ်တရင်ရည်အက်ကိုအရှိရနေထဲအရှိကိုပြန်ကော်ထုတ်ချီဆွဲနှစ်ပင်ရင်ထုတ်နောက်ဆွဲပြန်ထိုးမယ်နောက်ကနေထဲအနောက်ပြန်ထုတ်နှစ်ပင်ရင်ထုတ်ပြီးရင်ရှည်ဆွဲထိုးမယ်ပြီးရင်နောက်ဆွဲပြီးရင်ရှည်ဆွဲနောက်ဆွဲတစ်လက်ရှည်ဆွဲတစ်လက်ထိုးပြပါတစ်ပတ်လုံးပြည့်အောင်ထိုးသွားပါတဒန်းလုံးပြီးသွားပြီဆိုရင်ရှက်ကော်နဲ့လှမ်းဆက်မယ်ပြီးရင်ဖူမီနှစ်ချက်တပောက်တစ်ချက်နဲ့တိုင်ရှည်တွေတဒန်းလုံးပြည့်အောင်ထိုးသွားပေးပါရှည်ဆွဲနောက်ဆွဲမဟုတ်ပါဘူးရိုးရိုးတိုင်ရှည်တွေပဲတဒန်းလုံးထိုးသွားပါတဒန်းလုံးပြည့်သွားရင်ပရမအူဆုံးအပေါက်ထဲမှာရှက်ကော်နဲ့လမ်းဆက်ပြီးရင်ဖူမီနှစ်ချက်ပြန်ကြည့်ခုနလိုပါပဲ
တပေါက်တစ်ချက်နဲ့ရိုးရိုးတိုင်ရှည်တွေတံတန်းလုံးထိုးသွားပေးပါ83နိုင်နဲ့ရှိရသူက83နိုင်ပြည့်ရပါမယ်85နိုင်နဲ့ဆုံးတဲ့သူကလည်း85နိုင်ပြည့်အောင်ထိုးရပါမယ်တပေါက်တစ်ချက်နဲ့ရိုးရိုးတိုင်ရှည်တွေတံတန်းလုံးပြည့်အောင်ထိုးသွားပါရိုးရိုးတိုင်ရှည်နှစ်တန်းပြီးသွားပြီဆိုရင်ရှက်ကော်နဲ့လှမ်းဆက်မယ်ပြီးရင်ဖုံးမီနှစ်ချက်ကြည့်ဒီတစ်ခါနောက်ဆွဲတစ်လက်ရှည်ဆွဲတစ်လက်လာပါမယ်ပထမဦးဆုံးနောက်ဆွဲပြီးတော့ရှည်ဆွဲပြီးရင်နောက်ဆွဲရှည်ဆွဲနောက်ဆွဲရှည်ဆွဲတစ်လက်စီထိုးသွားပေးပါရှည်ဆွဲနောက်ဆွဲတစ်ဒဏ်လုံးပြီးသွားပြီဆိုရင်ရှက်ကော်နဲ့လှမ်းဆက်မယ်ဒီမှာလောက်ခဲ့သလိုပဲရိုးရိုးတိုင်ရှည်နှစ်တန်းရှည်ဆွဲနောက်ဆွဲတတန်းထပ်ထိုးပါမယ်ဒီလိုမျိုးလေးဖြစ်အောင်နော်ဒီမှာဒီလိုလေးတွေပေါ်သွားအောင်ရိုးရိုးတိုင်ရှည်နှစ်တန်းထိုးပြီးရှည်ဆွဲနောက်ဆွဲတတန်းထိုးအိုက်ထီဆက်ထိုးလိုက်ပါ